ဒီခွေကိုဘယ်လိုစိတ်ကူနဲ့ထောက်ခဲ့တာလဲအာစိတ်ကူကတော့တော့ဘယ်လိုဖြစ်လာလဲဆိုတော့ဟာကျွန်တော်တမီးကလည်းဟိုဆိုချင်တော့ဗောနော်အဓိကတော့နော်ဘုရားဘုရားမှာဗောနော်ကျွန်တော်လုံနိုင်တာဘာမှမရှိဘူးအေးကျွန်တော်တတ်နိုင်တဲ့ဖက်တဲ့နဲ့ဟိုဒီတချင်းခွေလေးထုတ်ချင်အဖြစ်တစ်ဖက်တစ်လမ်းနဲ့ဘုရားဟိုတော့ဆောင်းနေဆိုတဲ့ပုံဗောနော်အဲ့လိုမျိုးဖြစ်မလားလို့ကျွန်တော်ဟောဗောဟိုလေလွန်းထားတာဗောလေအဲ့လိုခွင့်ခါကောင်းကြုံလို့ဒီလိုမျိုးကျွန်တော်ညီလေးဘန်ဟွန်ကလည်းကျွန်တော်ဟောလာပြီးမှတိုက်တွန်းတာဗောနော်ဒီလိုမျိုးဦးရဲ့ဒီလိုမျိုးထုတ်ရင်ကောင်းမလားဆိုမှကျွန်တော်ဒီပုံမှာအကြံဉာဏ်လာပေးတာပေါ့။အကြံဉာဏ်လာတောင်းတာပေါ့။အဲကျွန်တော်ကလည်းအေးဖက်တလန်းနဲ့ဘုရားမှုတော်မဆောင်နိုင်တဲ့ကြာဒီလိုမျိုးဟိုကိုတက်နိုင်တဲ့ဖက်နဲ့ဘုရားမှုတော်ဆောင်းဘာမှုတော်ဆောင်းတာပေါ့။ဘယ်လိုခွန်လဲ။အဲကောင်းလိမ့်မယ်လို့ပြောလို့မှာဖြစ်ခုကျွန်တော်တို့စူးစမ်းမှထုတ်ချက်တာပါ။ကျေးဇူးများတင်ပါတယ်။ကျွန်တော်ဒီခွေကိုပေါ့နော်ရိုက်ကူးတဲ့နေရာပေါ့နော်ဒါလည်းဒါလိုမျိုးပေါ့။နေရာနေပါဝင်ပြောကြောက်ပါလေ။ဟိုဒါနဲ့လည်းဒါပေါ်ကိုဘယ်လိုမျိုးကန်းလာတာလဲ။အာဗမုန်းရတဲ့တကယ်ချင်းပေါ့နော်မချက်ရုံးလည်းရင်းရင်းနဲ့ရပ်ဖြစ်သွားတာ။အခုဒီခွေမှာဒါရိုက်တာနေနဲ့ပုံဝင်ရတဲ့ကိုနည်းဘယ်လိုမျိုးခံစားရလဲ။အာပြောပါရဲ။ကျားစခင်ရဲ့မှုတော်ကိုအများကြီးထမ်းဆောင်နိုင်ပေမဲ့ကြားခံစားနေမှာထမ်းဆောင်နိုင်တယ်။ပြီးတော့ဒီခွေလေးကြည့်ချင်းအပြင်လူငယ်လေးတွေပြောင်းလဲလာမယ်။ကျွန်တော်တို့လူငယ်တွေပေါ့နော်ကျွန်တော်များပြောင်းလဲလာမယ်။အဲ့လိုကြောင့်မလို့ကျားစခင်ကျေးဇူးတော်ချီးမွမ်းပါတယ်။ပြောပါရဲဒီခွေရဲ့အကိုဒီခွေထဲမှာဒါရိုက်တာလောက်တာတော့ရင်တော့တွေ့ကြုံနေရှိခဲ့ဘူးလားဟာမရှိပါဘူးဒါပြန်ပြင်ပြေးတဲ့တွေ့ကြုံနေပဲဆိုရရပါအဲ့ဆိုရင်အကိုဒီခွေအတွက်ကိုဘာတွေများခိုင်ခဲ့ရှိတယ်ခက်ခဲရတော့ရှိပါရဲ့ဥပါဘောစက်တင်ပြင်းစင်ဘယ်နဲ့ဟာရောအများကြီးဒါပေမဲ့ပြန်စီဥစ္စာကြောင့်အလုံးစင်နေပါတယ်ပြောပါကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကျွန်တော်ကခါကျနေလမ်းဟိုလမ်းပေါ်ရီလျှောက်ရင်းနဲ့ကျွန်တော်တို့ဒီလိုလူ့ဘဝမှာအချင်းချင်းလျှောက်နေရင်းနဲ့ခါလေးကြတော့အဆင်ပြေတာအများကြီးရှိတယ်။ဒါကြတော့အဆင်ပြေတာတွေလည်းရှိတယ်။ဒါပေမဲ့အဲ့ဒီဟာလေးကိုကျွန်တော်ဟိုဖာအဖြစ်သူတွေကိုမပေါ်ပြနိုင်ဘူး။ဒါပေမဲ့ကျွန်တော်ဖျားခင်ရဲ့ချစ်ချင်းမေတ္တာကိုဒီချိန်မှာခံစားတဲ့ခါကြတော့အချင်းနေစာရေးဖြစ်တယ်ပေါ့။တကယ်ချင်းနေလည်းဝိုင်းပြီးတော့ဒီခွေစားလို့ဖြစ်တယ်။အချင်းရေးတာလည်းကျွန်တော်ဖျားသက်ပါဝင်နိုင်ကိုတက်နိုင်စံဖျားသက်ပါဝင်ရေးချင်တဲ့ဆန္ဒကိုလည်းဒီခွေစားလို့ဖြစ်တော့အဲ့ဒါမကူးရလကားပဲလေနော်ကူးမရပါဘူးအားဒါခွေထုတ်ရင်ထဲမှာလေအဲ့ဒါတက်ကြတယ်ပဲပါလေအမီတို့ဒီကျင်းတက်တာပြပါI'm not going to be able to do that.